ဓာတ်ပုံရိုက်ရတာမခတ်ပါဘူးကင်မရာကိုရိုက်ချင်တဲ့နေရာကိုချိန်ပြီးတော့ရိုက်လိုက်ပြီးဆိုတော့ねဓာတ်ပုံသာထွက်လာတာပါပဲဒါပေမဲ့ကင်မရာကအော်တိုချိန်ပေးတဲ့ setting တွေကိုအားမရအောင်ကိုကြိုက်တယ်လို့ဖန်တီးချင်တယ်ကိုဓာတ်ပုံရိုက်ရတာမခတ်ပါဘူးကင်မရာကိုရိုက်ချင်တဲ့နေရာကိုချိန်ပြီးတော့ရိုက်လိုက်ပြီးတော့ဓာတ်ပုံသာထွက်လာတာပါပဲဒါပေမဲ့ကင်မရာကအော်တိုချိန်ပေးတဲ့ setting တွေကိုအားမရအောင်ကိုကြိုက်တယ်လို့ဖန်တီးချင်တယ်ကိုကြိုက်တယ်လို့ဓာတ်ပုံကိုဖန်တီးချင်တယ်ဆိုလို့ရှိရင်တော့ manual setting ကိုသုံးပါမယ် manual setting မှာချိန်လို့ရတာ ISO ရှိတယ် aperture ရှိတယ် shutter speed ရှိပါတယ်ဒီ video မှာတော့ကျွန်တော် shutter speed ကိုအရင်ပြောပြမှာဖြစ်ပါတယ်ကျွန်တော် shutter speed ဆိုတာဘာလဲဆိုတာပြောခြင်း shutter ဆိုတာဘာလဲဆိုတာအရင်ပြောပါမယ်အလွယ်ဆုံးပြောရရင်ကင်မရာရဲ့ shutter ကကင်မရာ sensor ရဲ့အရှိမရှိတဲ့ကလကာသဘောအရာလေးတစ်ခုပါဒီ shutter ဒီ
ကင်မရာခလုတ်နှိုက်လိုက်ပြီဆိုတာနဲ့ချက်ချက်ပွင့်သွားပြီးတော့ပြန်ပိတ်သွားပါတယ်။ဒီပွင့်သွားတဲ့အချိန်တွင်ဆန်စာပေါ်ကြားသမျှအငင်းတွေနဲ့ဓာတ်ပုံဖြည့်ပြောင်းသွားတာဖြစ်ပါတယ်။အဲ့အတွက်ကြောင့်ဓာတ်ပုံရိုက်တဲ့ခလုတ်ကိုလည်း shutter release button လို့ခေါ်ပါတယ်။ shutter ဆိုတာပါလဲဆိုတာသိပြီဆိုရင် shutter speed ဆိုတာပါလဲဆိုတာဆက်ပြောကြည့်အောင် shutter speed ဆိုတာတကယ်တော့ shutter ဖွင့်တဲ့အချိန်ကြာညင်းချိန်ကိုပြောတာဖြစ်ပါတယ်။ shutter speed ကိုငယ်ငယ်ထားမယ်ဆိုလို့ရှိရင်ရွေးနေတဲ့အရာဝတ္ထုတွေ action တွေကို freeze လုပ်နိုင်ပါတယ်။ shutter တော့လုပ်ပြနေပါတယ်။shutter speed ကိုဟင်းထားမယ်ဆိုလို့ရှိရင်ဒီ motion blur ဆိုတဲ့ဒီ water data အဆက်လေးတွေကိုဖြင်းနိုင်ပါတယ်။ shutter speed ကိုဘယ်လိုတိုင်းလဲဆိုတော့ကြည့်အောင်။ shutter speed ကို second အနေနဲ့တိုင်းပါတယ်။ဥပမာ 1/4 1/15 1/125 1/250 စသဖြင့်ပေါ့နော်။ 1/4 ဆိုလို့ရှိရင် per second ရဲ့၄ပုံတစ်ပုံ 1/250 ဆိုရင် per second ရဲ့250ပုံတစ်ပုံစသဖြင့်ပေါ့။အခုခေတ်ကင်မရာတွေကတော့အမြန်ဆုံး shutter speed ကို1/4000လောက်ရပြီအနည်းဆုံးဆိုလို့ရှိရင်အကြာဆုံးဆိုလို့ရှိရင်စက္ကန့်30လောက်ရပါတယ်။ Okay ဒါဆို shutter ဆိုတာဗာလဲတည်ပြီး shutter speed ကိုလည်းဘယ်လိုတိုင်းလဲဆိုတာတည်ပြီးဆိုရှင်ဘယ်လိုအချိန်မှာဘယ် shutter ပြပါလဲလို့ပါလိမ့်မယ်။ဒီ shutter speed အနည်းကိုအလင်းအားနည်းတဲ့အချိန်မှာတော့ပြပါလိမ့်မယ်။ shutter ကိုတစ်စက္ကန့်နဲ့အထက်ထားပြီးဆိုလို့ရှိရင် long shutter speed လို့ခေါ်ပါတယ်။ long exposure လို့လည်းခေါ်ပါတယ်။ long exposure ရိုက်ပြီးဆိုလို့ရှိရင် tripod ဒီဒါအဓိကကျေးဇူးရပါတယ်ခိုင်ပေါ်မရှိရင်ဓာတ်ပုံရင်းက sharp မဖြစ်ပါဘူး water data ဖြစ်နေတယ် long exposure ကိုအများအားဖြင့်ညဖတ်လို့ဒါမှမဟုတ် motion တွေပါတယ်ရဲချင်းလို့ရှင်းလို့ရှင်း long exposure တော့ပါတယ် okay ဒီ video ကြည့်ပြီးတော့ shutter speed ဆိုတာဘာလဲဆိုတာသိပြီလို့ကျွန်တော်ထင်ပါတယ် shutter speed ကြောင့်ထပ်သိရှင်တော့ comment မှာဝင်ပြီးမေးနိုင်ပါတယ်နောက်လည်းဒီလို video တွေထပ်တဲ့ဓာတ်ပုံရိုက်ရတာမခက်ပါဘူး camera ကို reaction နေရာကို change ပြီးတော့ရဲနေပြီဆိုတော့ဓာတ်ပုံကထွက်လာတာပါပဲဒါပေမဲ့ကင်မရာအော်တိုချိန်ပြီးတဲ့ setting တွေကိုအားမရအောင်ကိုကြိုက်တယ်လို့ဖန်တီးချင်တယ်ကိုကြိုက်တယ်လို့ဓာတ်ပုံတွေကိုဖန်တီးချင်တယ်ဆိုလို့ရှိရင်တော့ manual setting ကိုတောင်းပါမယ် manual setting မှာချိန်လိုက်ရတာ ISO ရှိတယ် aperture ရှိတယ် shutter speed ရှိပါတယ်ဒီ video မှာတော့ကျွန်တော် shutter speed ကိုအရင်ပြောပြမှာဖြစ်ပါတယ်ကျွန်တော် shutter speed ဆိုတာဘာလဲဆိုတာပြောရင် shutter ဆိုတာဘာလဲဆိုတာအရင်ပြောရအောင်အလွယ်ဆုံးပြောရရင်ကင်မရာရဲ့ shutter ဆိုတာကင်မရာ sensor ရဲ့အရှိမရှိတဲ့ကနကာတော်အရာလေးတစ်ခုပါဒီ shutter ဒီကင်မရာခလုတ်နှိုက်လိုက်ပြီဆိုတာနဲ့ shutter ပွင့်သွားပြီးတော့ပြန်ပိတ်သွားပါတယ်။ဒီပွင့်သွားတဲ့အချိန်တွင်ဆန်စာပေါ်ကြားသမျှအငင်းတွေဓာတ်ပုံဖြည့်ပြောင်းသွားတာဖြစ်ပါတယ်။ရွေးနေတဲ့အရာဝတ္ထုရောတော့ရရမခပါဘူးကင်မရာကိုရိုက်ရှင်းနေရအောင်ချိန်ပြီးတော့ရိုက်နေပြီဆိုတော့ဓာတ်ပုံကထွက်လာတာပါပဲဒါပေမဲ့ကင်မရာအော်တိုချိန်ပြီးတဲ့ setting တွေကိုအားမရအောင်ကိုကြိုက်တယ်လို့ဖန်တီးချင်တယ်ကိုကြိုက်တယ်လို့ဓာတ်ပုံကိုဖန်တီးချင်တယ်ဆိုလို့ရှိရင်တော့ manual setting ကိုတောင်းပါမယ် manual setting မှာချိန်လိုက်ရတာ ISO ရှိတယ် aperture ရှိတယ် shutter speed ရှိပါတယ်ဒီ video မှာတော့ကျွန်တော် shutter speed ကိုအရင်ပြောပြမှာဖြစ်ပါတယ်ကျွန်တော် shutter speed ဆိုတာဘာလဲဆိုတော့ပြောရင် shutter ဆိုတာဘာလဲဆိုတော့ပြောရအောင်အလွယ်ဆုံးပြောရရင်ကင်မရာရဲ့ shutter ကကင်မရာ sensor ရဲ့အရှိမရှိတဲ့ကနကာတော်အရာလေးတစ်ခုပါဒီ shutter ဒီကင်မရာခလုတ်နှိုက်လိုက်ပြီဆိုတာနဲ့ shutter ပွင့်သွားပြီးတော့ပြန်ပိတ်သွားပါတယ်ဒီပွင့်သွားတဲ့အချိန်တွင်ဆန်စာပေါ်ကြားသမျှအငင်းတွေဓာတ်ပုံဖြည့်ပြောင်းသွားတာဖြစ်ပါတယ်အဲ့အတွက်ကြောင့်ဓာတ်ပုံရိုက်တဲ့ clock ကိုလည်း shutter release button လို့ခေါ်ပါတယ် shutter ဆိုတာပါလဲဆိုတာသိပြီဆိုရင် shutter speed ဆိုတာပါလဲဆိုတာဆက်ပြောကြည့်အောင် shutter speed ဆိုတာတကယ်တော့ shutter ဖွင့်တဲ့အချိန်ကြာညင်းချိန်ကိုပြောတာဖြစ်ပါတယ် shutter speed ကိုငယ်ငယ်ထားမယ်ဆိုလို့ရှိရင်ရွေးနေတဲ့အရာဝတ္ထုတွေ action တွေကို freeze လုပ်နိုင်ပါတယ်ချက်တက်အောင်လုပ်ပြနိုင်ပါတယ် shutter speed ကိုဟင်းထားမယ်ဆိုလို့ရှိရင်ဒီ motion blur ဆိုတဲ့ဒီ water data အဆက်လေးတွေကိုဖြင်းနိုင်ပါတယ် shutter speed ကိုဘယ်လိုတိုင်းလဲဆိုတော့ကြည့်အောင် shutter speed ကို second အနေနဲ့တိုင်းပါတယ်ဥပမာ 1/4 1/15 1/125 1/250 စသဖြင့်ပေါ့နော် 1/4 ဆိုလို့ရှိရင် per second ရဲ့၄ပုံတစ်ပုံ
ဘာမှ250ဆိုရင်တစ်စက္ကန့်ရဲ့150ပုံတစ်ပုံစသဖြင့်ပေါ့အခုခေတ်ကင်မရာတွေကတော့အမြန်ဆုံး shutter speed ကို 1/4000 လောက်ရပြီအနည်းဆုံးဆိုလို့ရှိရင်အကြာဆုံးဆိုလို့ရှိရင်စက္ကန့်30လောက်ရပါတယ်โอเคဒါဆို shutter ဆိုတာဗာလဲတည်ပြီး shutter speed ကိုလည်းဘယ်လိုတိုင်းလဲဆိုတာတည်ပြီးဆိုရှင်ဘယ်လိုအခြေအနေမှာဘယ် shutter ကိုသုံးတယ်လဲပေါ့ပြောကြည့်အောင်အဲ့တော့ဆောဆောကပြောသလိုလေ action တစ်ခုကိုရက်တန့်သွားရှင်ရင် freeze လောက်လဲရှင်လို့ရှိရင် shutter speed ကိုလည်းမြန်သုံးရပါတယ်ဥပမာငှက်ပြန်နေတာတို့အားထားပွဲဒီမှာလို့ဆိုရှင် shutter speed ညင်းနေထားတယ်ဥပမာ 1/5500 လောက် 1/1000 လောက်အလောက်တိကိုထားပြီးရိုက်ရပါတယ် shutter speed အနည်းဆိုတာပုံမှန်အဖြစ် 1/30 ရတယ်တော့ 1/10 လောက်ကိုတော့ဖြစ်ပါတယ်ဒီ speed ဒီမှာဆိုလို့ရှိရင်ကင်မရာကိုလက်နဲ့ကန်ပြီးတော့ handheld ရိုက်ဖို့ရိုက်လို့ရပါသေးတယ်ဒီချက်နှင်းမယ်ဆိုရင်တော့ tripod တွေပါလို့ပါတယ်ဗျဒီ shutter speed အနည်းကိုအလင်းအားနည်းရဲ့အချိန်မှာအသုံးပြုပါတယ်shutter ကို1စက္ကန့်နဲ့အထက်ထားပြီးဆိုလို့ရှိရင် long shutter speed လို့ခေါ်ပါတယ် long exposure လို့လည်းခေါ်ပါတယ် long exposure ရိုက်ပြီးဆိုလို့ရှိရင် tripod ဒီဒါအဓိကအရေးကြီးဆုံးရပါတယ် tripod မရှိရင်ဓာတ်ပုံတွေက sharp မဖြစ်ပါဘူး water tight ဖြစ်နေတယ် long exposure ကိုအများအားဖြင့်ညဖတ်လို့ဒါမှမဟုတ် motion တွေပါတယ်ရိုက်ချင်လို့ရှိလို့ရှိရင် long exposure တော့ပါတယ် okay ဒီ video ကြည့်ပြီးတော့ shutter speed ဆိုတာဘာလဲဆိုတာသိပြီလို့ကျွန်တော်ထင်ပါတယ်ဒါဆိုရင်ကြောင့်ထပ်သိချင်တော့ comment မှာဝင်ပြီးမေးနိုင်ပါတယ်။နောက်လည်းဒီလိုဗီဒီယိုတွေထပ်တင်ပေးပါမို့ like and share လုပ်ပေးပါအောင်။ကျေးဇူးတင်ပါတယ်။ဟုတ်ကဲ့အားလုံးမင်္ဂလာပါ။ကျွန်တော်ခုနကတင်လိုက်တဲ့ဗီဒီယိုမှာ comment တွေအများကြီးပေးပါတယ်။မင်းတို့တွေလည်းအများကြီးမေးထားပါတယ်။ကျွန်တော်လည်းဒီ comment တွေကိုနန်းနန်းမင်းကအကုန်ဖြေပေးသွားပါမယ်။အားပေးမှုလည်းအရေးကျေးဇူးတင်ပါတယ်လို့ကျွန်တော်ပထမဆုံးပြောချင်ပါတယ်။Okay, ဒါဆိုဒီဗီဒီယိုလေးစားရအောင်အရင်ဗီဒီယိုကြည့်ဘူးတဲ့ပရိသတ်တွေဆိုသိမှာပါ manual set တယ်မှာ ISO ချိန်လေးရတယ် avatar ချိန်လေးရတယ် shutter speed ချိန်လေးရတယ်လို့ပြောပါပါတယ်အရင်ဗီဒီယိုမှာ shutter speed ကြောင့်တင်ပြရမယ်ဆိုတော့ဒီဗီဒီယိုမှာ aperture ဆိုတာဘာလဲဆိုတော့ကြည့်အောင် aperture ဆိုတာ lens တစ်လုံးရဲ့အလင်းဝင်ပေါက်ကိုခေါ်တာဖြစ်ပါတယ် aperture ချိန်လေးဆိုတာဒီအလင်းဝင်ပေါက်ကိုအကျဉ်းအကျဉ်းပြောတာဖြစ်ပါတယ်ဒါဆို aperture ကိုဘာနဲ့တိုင်လဲaperture ကို f stop ဆိုတဲ့နံပါတ်တွေနဲ့တိုင်းပါတယ်။ဥပမာ f4 တို့ f5.6 တို့ f7.1 စတဲ့ဖြစ်ပေါ့။ f နံပါတ်ငယ်ရင် aperture အပေါက်ကြီးပါတယ်။ f နံပါတ်ကြီးရင် aperture အပေါက်တေးပါတယ်။ပြောင်းပြန်ပေါ့။ဥပမာအဖြစ် f4 ဒီ f11 ထက်ပိုပြီး aperture ကြီးပါတယ်။အဲ့ဒါလို aperture အကျဉ်းချဲ့လို့ရှိရင် factor တစ်မျိုးပြောင်းပါတယ်။ပထမတစ်ခုကတော့အလင်းဝင်တဲ့ပမာဏပေါ့။အဘာသာကြည်ကြည်ဖွင့်ထားရင်အလေးငယ်များဝင်တာပေါ့အဘာသာကြည်ကြည်မဖွင့်ရင်အလေးငယ်ငယ်လည်းဝင်တာပေါ့ဒါပဲပါတယ်နောက်ဖက်တာတစ်ခုကအဘာသာပြောင်းသွားလို့ရှိရင် depth of field ဆိုတဲ့ဟာပြောင်းသွားပါတယ်ဒါဆို depth of field ဆိုတာဘာလဲအရွယ်ဆုံးပြောရရင် depth of field ဆိုတာပုံတစ်ပုံရဲ့ focus နေတဲ့ area တစ်ခုကိုခေါ်တာပါကိုယ်ရဲလိုက်တဲ့ foreground subject က sharp ဖြစ်နေပြီး background subject က wide နေတယ်ဆိုလို့ရှိရင်ဒါဒီ depth of field နဲ့လို့ခေါ်ပါတယ်ကိုယ်ရဲလိုက်တဲ့ subject ကိုအဲ့ကောင်တော့ focus နဲ့ဝင်နေမယ်ဆိုလို့ရှိရင်ဒါဒီ depth of field များတယ်လို့ခေါ်ပါတယ်။ Okay ဒါဆို aperture ဆိုတာတည်ပြီး depth of field ဆိုတာတည်ပြီးဆိုလို့ရှိရင် aperture နဲ့ depth of field ကဘယ်လိုဆက်နွယ်နေလဲဆက်ကြည့်အောင်။ aperture ကြီးပြီဆိုလို့ရှိရင် depth of field နည်းပါတယ်။ aperture တင်းရင် depth of field များပါတယ်။ဥပမာအားဖြင့် aperture ကြီးကြီး f1.8 နဲ့ရထားလို့ရှိရင် background ကြီး wide နေပြီးတော့ foreground subject တစ်ခုပဲ sharp ဖြစ်နေတယ် focus ဝင်နေတယ်။ဒါဒီ depth of field နည်းတယ်လို့ခေါ်တယ်။အဲ့လိုမှမဟုတ်ဘဲနဲ့ f7.1 ဆိုပြီးအပချန်နဲ့ကျင်းလိုက်တယ်ဆိုရှင် background ဒီအရင်တော့မဝါတော့ဘဲနဲ့ focus နဲ့ဝင်လာပါလိမ့်မယ်။ဒါဆိုဘယ်လိုအခြေအနေမှာဘယ်လို aperture တုံးတယ်လဲဆိုတာသိမှာပါ။နောက်ခံ background ဝါနေတာပဲဖြစ်ဖြစ်ဒါမှမဟုတ် low light situation အလင်းအားနည်းနေတဲ့အခြေအနေမှာဖြစ်ဖြစ် aperture ကြီးကြီးကိုတုံးတယ်ပါလေ။အလင်းအားများနေတဲ့အချိန်ဒါမှမဟုတ်တစ်ပုံတစ်ပုံလုံးကို focus နဲ့ဝင်စေချင်တယ်ဆိုလို့ရှင် aperture ကြီးကြီးကိုတုံးရပါလေ။Okay, ဒါတော့ဆိုလို့ရှိရင် aperture အကြောင်းကျန်ပြင်းနားလည်ပြီးလို့ကျွန်တော်ယုံကြည်ပါတယ်။ aperture အကြောင်းမေးခွန်းတွေရှိတယ်ဆိုလို့ရှိရင် comment မှာဝင်ပြီးမေးလိုက်ပါလေ။နောက်တစ်ပတ်မှာ ISO အကြောင်းပြောပြသွားမှာမို့ဒီ video ကို like and share လုပ်ပြီးတော့ဆောင်းလို့ပြပါဦးခင်ဗျာ။ကျေးဇူးတင်ပါတယ်။တော့ရရတာမခပ်ပါဘူး။ကင်မရာကိုအားလုံးပဲနေပါပါပါဒီမှာ shutter speed နဲ့ aperture တို့ပြောပြလို့ဆိုတော့ဒီဘက်မှာ ISO အကြောင်းကိုပြောဖို့ကြံလို့ရတယ်။အဲ
တော့ IS ဆိုတော့ဘာလဲကျွန်တော်လေးတားချင်အောင် IS ဆိုရဲ့အရှိောက်ကကျွန်တော်လည်းမသိဘူးဗျဒါပေမဲ့ IS ရဲ့အရှိောက်ကိုကြားမလို့ပါဘူးဒီလိုချိန်ဒီမှာဒီ IS ကိုသုံးပြတယ် IS ကိုကြောက်ရင်ပါဖြစ်တယ်ဒါပေမဲ့နားလေးပေါ်ပေါက်တယ်လို့ချိန်ရင်လုံတော့ပါကဲ IS ကလည်းပြီးအောင်ဘုံမထောင်လို့ဒီမှာကျွန်တော် shutter speed ကြောင့်ပြောတော့ဟာ shutter ရဲ့အနောက်မှာရှိတဲ့အချက်အောင်မှတ်မိတာဆန္ဒကကင်မရာတလုံးရဲ့အရေးကြီးဆုံးညာတစ်ခုကိုပြောရင်းလို့ရတယ်လို့ဒေးအကြီးဆုံးသိပ်ပိုင်းလည်းပြောရမယ်ကျွန်တော် ISO change ဆိုတာဒီဆန္ဒရဲ့အလင်းဖိုင်းနိုင်ငံ sensitivity change ဖြစ်ပါတယ် ISO နည်းနည်းပဲထားမယ်ဆိုရှင်ဒီ sensitivity ရတဲ့ state အလင်းဖိုင်းနိုင်ငံအားနေ ISO ကိုနည်းနည်းပြန်လိုက်ဆိုရှင် sensitivity ညနေအလင်းဖိုင်းနိုင်ငံများလာအဲ့ဒီအလင်းဖိုင်းတိုင်းတော့ညာလာတယ်အမြ voice ဆိုတဲ့ဟာလည်းဝင်လာပါတယ်။ဒါဆိုရင် voice လာပါတယ်။ကျွန်တော်တော့ဒီကြမှာ voice လာအတန်ကိုပြောတာပေါ့ဗျာ။ voice လာတော့ quality ချလာတယ်မျိုး။တစ်ဆယ်လေးနေစစစစစညနေရအောင် voice လာပါ။အဲ့ဒီတော့တော့ quality ကောင်းကောင်းလို့ချင်။ voice ကိုဝင်ပြီးပြောလို့ရှိရင် ISO ကိုတက်တဲ့ညာလေးတော့ထားပါဦး။အဲ့ ISO မှာအရင်ကတော့ခုထားပါ။အဲ့ ISO ခါနေတိုင်းသစသနာကြောက်ပါ။အဲ့ကျွန်တော်ပြောပြတော့ ISO တရားတော့သိရတယ်ဒါပဲ။ဒါ base ISO เนาะအရင်ဆုံး ISO ဆိုတာပါ။အဲ့တော့ဥပမာ ISO 200အနေနဲ့တော့တစ်စက်တင်လို့ရှိရင် ISO 400ဆိုပါတယ်။ ISO 400ကိုတစ်စက်တင်လိုက်400ဖြစ်သွားတယ်။အဲ့ဒါပေါ့။အဲ့တော့ ISO 100နဲ့ ISO 1600နဲ့ရှင်းလို့ရှိတယ်။အဲ့ဒီကိုကြာပြီ1600တော့ပေါ့။အဲ့ဒီကိုကြာ1600ပေါ့တော့ဘာလို့ပြောချင်အဲ့တော့ကြာပေါ်တော့ကျွန်တော်ဓာတ်ပုံနဲ့ပုံရိုက်ထားပါတယ်။ပထမပုံကိုကျွန်တော် ISO 100နဲ့ Fidelity 1/50နဲ့ရိုက်ထားပါတယ်။နောက်တစ်ပုံကျတော့ကျွန်တော် ISO 1400နဲ့ Fidelity 1/400နဲ့ရိုက်ထားပါတယ်။ဒီပုံကြီး exposure ကိုလည်းပြောလို့ရပါတယ်။အချက်လေးဆိုတော့ ISO ကြီးတရားနဲ့1400 ဝါနဲ့အတူကျွန်တော် Fidelity ကိုလည်း1/50နဲ့1/1400 1400နဲ့ရိုက်ပါတယ်။အဲ့တော့ exposure ကိုလည်းပေါ့ပါဒါပေါ်တော့က exposure တူနေ quality တူပါအောင်ပြ။ကျွန်တော်တို့ဓာတ်ပုံတစ်ပုံကိုလုံးလုံးကြည့်လိုက်မယ်ဆိုလို့ရှိရင် ISO 100နဲ့ဓာတ်ပုံက noise တိတ်မရှိတော့ပဲ။အဲဒီမဲ့ ISO 1600ရဲ့အဲ့ဒီပုံတော့ noise ကိုကြည့်ချက်တာကြည့်ရမှာပါ။ကဲ။ဒါတော့ဘယ်လိုအခြေအနေမှာမဲ ISO ကိုသုံးသင့်တယ်ဆိုတော့ ISO ကို photo quality ကောင်းကောင်းရဖို့အတွက်တက်နိုင်ညာအနေဆုံးထားတယ်ပါ။ဘယ်လိုအခြေအနေမှာမြင်နေတယ်ဆိုတော့ကျွန်တော်ညနေ subject ဒီအလင်းအားဘယ်လောက်ရဲ့အနေဖြင့် low light ရှင်ဒီမှာဖြစ်နေတယ်။အဲအဲ့လိုရှင်ဒီမှာဆိုရင် ISO ကိုညစ်တယ်ပါလေ။ဒါမှမဟုတ်ကျွန်တော်ညနေ subject ဒီခဏစီညနေတိုင်းမှာဖမ်းနေတဲ့ subject လို့ပြောလို့ရှိရင်ခဏစီညနေညနေပုံကြီး exposure ကြောက်အောင်မောင်းသွားမှာဖြစ်တဲ့သူက ISO ဒီတော့ exposure အောင်မြင်ပြီးရအောင်။အဲ့လိုရှင်ဒီမှာဆိုရင် ISO ISO ရဲ့အခြေအနေကိုနားလည်ပြီးဆက်မှတ်ပါမယ်။ ISO ကြောင့်ဒီခုနှစ်ရှိတဲ့ဆိုချင်ပေါ့ကမှာလည်းဝင်နေတယ်ခင်ဗျာ။ကျွန်တော်သင်တာဟာတော့နောက်ပတ်ပါဆိုချင်ဒီ Galaxy ရဲ့ ISO ရဲ့ Avatar တော့တော့ကြောက်ကြတော့ဒီကိုတက်ဆိုင်ရတဲ့အနေနဲ့တော့ဘယ်လိုတော့မှမဖြစ်တော့ဘူး။ဒီကဲတက်ပြီးတော့တော့လည်းဆိုတော့တော့အဲ့ဒီဆံပြတယ်။တရားမှာသင်တာဟာဒါဒီကို idea လေးရှိနေတယ်။ပေါ့ကမှာလည်းဖြစ်ရဲ့အဲ့တော့ကျွန်တော်မနေ့ကပြီးတော့ idea လေးတွေနဲ့ပြန်ပြောပါမယ်ဖူးတွေ့ရတော့ကြာပြီ Okay အားလုံးနေတာပါခင်ဗျာအဲဒီဗီဒီယိုမှာတော့ကျွန်တော် focal length ထားပါတယ်ဆိုပြောပြတော့ဖြစ်ပါတယ် focal length ချိန်ရတာတကယ်တော့ zoom ဆွဲတာကိုပြောတာပါ focal length နည်းဆိုရှင်အဲမြင်ွေးချိန်တော့ focal length များလာဆိုရှင်ဒီဝင်ဒီနိကလာတဲ့ဟိုဝင်ရတယ်မြန်ဆုံးအစ်ထားတော့အဲ့ဒီတော့ကျွန်တော် focal length ကိုရှင်းပြဖို့အတွက်အဲကျွန်တော်ဓာတ်ပုံ10ပုံရေးထားပါတယ်ပထမဆုံးပုံကကျွန်တော် 18mm ရေးထားပါတယ် 18mm ဆိုတာကတော့ဒါဒေသနာတစ်ခုဝင်လိုက်ပြီဆိုရှင်ကက်လန်းဆိုတာပါတယ်လမ်းရဲ့အဲ focal length ပေါ့နော် 18mm ရေးရပါတယ်ဒါကျွန်တော် 18 ဆိုတော့ဒီအကျယ်ဆုံး focal length အနည်းဆုံးနဲ့ရေးထားတာဖြစ်ပါတယ်အဲ့ဒီနေရာမှာကျွန်တော် zoom နဲ့ထပ်ဆွဲလိုက်ပြီးတော့35mm နဲ့ထားရတာဖြစ်ပါတယ်။ဒါဆိုအရင်ထဲကတ်လာတယ်။
리파밀리라는이거죠너무이슬람이요그리파밀리라는다른분들다봐요다른분리파밀리다봐요저는이렇게내서알아디프리파밀리다봐셔봐요타서그냥저는그냥도중라이요나프리파밀리들으면밀리다른분들에요디렌디렌서보여줘저는저는내서그래70밀리다봐게나도는데피비니라주로공격은데피비니라그래서70밀리입니다저는찾서그래자이제는125밀리다봐요
ရိုက်ထားမယ်ဆိုလို့ရှိရင်ကျွန်တော်တို့ crop light ဆိုလို့ရှိရင် photo quality တိတ်မကြောက်ဘူးပေါ့နောက်ပြီးကျွန်တော်တို့ resolution နည်းနည်းနဲ့ဓာတ်ပုံလေးထားမယ်ဆိုလို့ရှိရင်ကျွန်တော်တို့ zoom ဆွဲလိုက်ပြီဆိုလို့ရှိရင်ဓာတ်ပုံကြီးတိတ်တက်တာရှိတယ်ဟို pixel တွေမပေါ်ဘူးပေါ့အဲ့ညမှာပဲအားတာတော့အဲကျွန်တော်ဒီ video မှာပြောချင်တာက backup pixel များတိုင်း photo တွေလာသွားတာပေါ့ပါဦး photo resolution မှာပဲကွာတာဖြစ်ပါတယ်ကျွန်တော်တို့၄နာမ၃နာမတက်ပုံတော့4 6တော့เนาะအဲ့ဒါဖြစ်အဲ့လိုတက်ပုံတွေထုတ်ပြီဆိုလို့ရှိရင်ကျွန်တော် 300 ppi အရောဆိုအစီအပြေတဲ့အတွက် backup pixel အများကြီးရှိတဲ့ကင်မရာကိုသုံးချမလို့ပါဘူးကျွန်တော်ဖုန်းနဲ့ရိုက်လို့ရှိရင်အစီအပြေပါတယ်အဲကျွန်တော်ထားပြောချင်တာကျွန်တော်ဗီဒီယိုမလုပ်ပြရကြပါဒါပေမဲ့ကျွန်တော်အခုကြောင်းပြီးသွားတယ်ဆိုတော့ဗီဒီယိုတွေအများကြီးတော့တော့အစီအပြေရှိပါတယ်ကျွန်တော်ဖောင်းပြပေးပါအောင်လို့ကျွန်တော်ပြောချင်ပါတယ်ကျွန်တော်လည်းစပြန်ပြီးစကြိုးစားနေပါအားလုံးကျေးဇူးတင်ပါတယ်
ကင်နာဘောလီလေးမှာလို့ရှိရင် kit lens နဲ့ 18-55mm လေးထည့်ရှိပါတယ်ဒါကတော့ standard zoom range ပေါ့နော်သူကရန်ဘဝိုင်းရန်နဲ့ 10mm ဝိုင်းကလည်းဆိုလို့ရှိရင်10-20mm တော့ 11-18mm ဆက်ပြီးတော့အဲ့လိုရှိရင် full frame မှာဆိုလို့ရှိရင်တော့ 16-35mm အဲ့လိုရှိရင်တယ်လီဖိုတိုလမ်းတွေလို့ရှိရင်ဆိုလို့ရှိရင်70-200mm 55-300mm အမြန်ရရှိတယ်။ prime lens ရရှိတယ်နော်။ prime lens ဆိုတာ focal length ကို fix ရပါလား။တော့ zoom လုပ်လို့ရအောင်။ဥပမာ 35mm ရှိရင် 50mm 85mm တခြားအများကြီးလို့ဆိုရပါလေ။အဲ့တော့ကိုယ့်ရဲ့ရှင်းတဲ့ပုံပေါ်မူတည်ပြီးတော့ဘာဝင်တက်တယ်ဆိုစဉ်းစားပေါ့။ဒုတိယချက်ကဒီ lens တက်နိုင်ရင်အလင်းဘလောက်ဝင်နိုင်တယ်။တနည်းအားဖြင့်ဒီ lens ရဲ့အကြီးဆုံး aperture ပေါ့။lens တလုံးရဲ့အကြီးဆုံးပွင့်လည်တဲ့ aperture ကို focal length ဒီမှာရေးလိုက်ရှင်ဥပမာ 18-55mm ရဲ့ပြေးမှာ 1:3.5-5.0 ရေးထားမှာဆိုလို့ရှင်ပြီးအထက်ကကျွန်တော်တို့ 18mm မှာထားမှာဆိုလို့ရှင်ဒီ lens ရဲ့အကြီးဆုံး aperture ဒီ 3.5 ဒီပါတယ် 55mm ရေးဆိုရမှာဆိုလို့ရှင်အကြီးဆုံး aperture ဒီ 5.6 ပဲပေါ့ရတယ် 55mm မှာ 3.5 ပေါ့ချက်တော့ဘုံလို့မရအောင်အဲသူ့ရဲ့ 6mm တွေမှာဆိုရင်တော့အချာအပါချာရင်းနဲ့ကင်မရာကိုအောက်တမပြပါလေ။အဲဒါမဲ့တချို့လမ်းကြီးက fix အပါချာဆိုပြလာပြတယ်။ကျွန်တော်အခုတောင်းနေတဲ့17-50mm f/1.8 ဒီကောင်ဆိုလို့ရှိရင် 17mm ပဲထားတာ 50mm ပဲထားတာ f/1.8 ပဲ concept ပဲပေါ့အဲ့လိုပြအောင်။နောက်ပြီး prime lens ဆိုလို့ရှိရင်အပါချာကြီးကြီးပို့ပွင့်တယ်။ပုံမှာ 35mm f/1.8 ဆိုလို့ရှိရင် f/1.8 လောက်ပွင့်။အဲ့တော့ depth of field နဲ့လို့ရှင်းလာလို့အဲ့တော့ low light situation မှာအလင်းများများလို့ရှင်းရလို့ရှင်းတော့ဒါမျိုး f/1.8 lens ဆိုတော့ရှင်းတယ်ပေါ့ဒီလိုမျိုး aperture ကြီးကြီးပွင့်တဲ့ lens တွေကိုကျွန်တော်တို့ fast lens ဆိုလို့ခေါ်ပါတယ်တတိယဖြစ်ညံနေပေါ့ဗျာ f number နည်းနေလေ aperture ပုံကြီးနေလေပုံကောင်းနေလေဒါပေမဲ့ဈေးလည်းပုံကြီးလေးရှိတယ် okay တတိယချက်ကတော့ဒီ lens ကဘယ်လောက်ငြိမ်တယ်လဲတတိယဖြစ် stabilization ပေါ့ချို့ lens ညာ stabilization ပါတယ်ချို့ lens မပါဘူးပါတဲ့ဟာကြီးကဈေးကိုပြရတယ်ဒါမဲ့တန်တယ်ကိုကတန်နိုင်လို့ရှိရင်တော့ stabilization ပါတဲ့ lens ကိုပဲရွေးရပါလို့ကျွန်တော်အကြံပေးချင်ပါတယ် stabilization ကကင်မရာကို handheld ကန်ပြီးတော့ shutter speed ညင်းညင်းလေးနဲ့ရိုက်တဲ့အချိန်မှာအထောက်ပြပါတယ် video ရိုက်မယ်ဆိုလို့ရှိရင်ညင်းအောင်ထိန်းပေးပါတယ်ဒါ focal length ရှိရှိလေးမှာ stabilization ပါရမှာပါတယ် stabilization ကပုံလေးတစ်ခုနဲ့တစ်ခုခေါပုံပေါင်းကြီးกว่าတယ်ပေါ့ညီကောင်ကကြတော့vibration reduction ဆိုပြီးတော့ VR လို့ခေါ်တယ်။ကင်မရာမှာဆိုလို့ရှိရင် image stabilization ဆိုပြီး IS လို့ခေါ်တယ်။ Sigma ဆိုလို့ရှိရင် optical stabilization ဆိုပြီး OS လို့ခေါ်တယ်။ကင်မရာမှာဆိုလို့ရှိရင် vibration compensation ဆိုပြီးတော့ VC လို့ခေါ်တယ်။အဲဘယ်လိုပဲခေါ်ပါသူရဲ့လုံးဆောင်ချက်တွေအတူတူပါပဲ။ lens ကို stabilize လုပ်ပြတာပေါ့။ဒါပေမဲ့ဒီချက်ကဒီ lens ဆိုင်လို့ရှိရင်ပုံပြတ်သားမှုဘယ်လောက်ရှိတယ်။တနည်းအားဖြင့် lens ရဲ့ sharpness ပေါ့။sharpness ကတော့ဒါကိုရဲ့ပုံကဘာလို့ပြတ်သားတယ်ဆိုတာကိုတိုင်းတာပါတော့ဒါပေမဲ့သူကတော့ဟိုနံပါတ်ကြီးဘာကြီးတိုင်းတာတော့မရှိတယောက်ကဒီတော့ sharp ဖြစ်တယ်လို့ထင်နေတယ်နောက်တစ်ယောက်ကဒါကိုတကယ်ကိုရဲ့လို့ထင်နေတယ်ဒါကတော့ကိုဆုံးပြည့်စုံတဲ့ကိုကိုမျက်စိနဲ့ကိုရှိတာပေါ့ဒါပေမဲ့ sharpness ကတော့ဒါထည့်စင်တာတဲ့လေခြုံငုံကြီးပြောရလို့ရှိရင်တော့ prime lens တွေက zoom lens တွေကပို့ပြီးတော့ sharp ဖြစ်တယ်ပြီးတော့ဈေးကြီးတဲ့ lens ကပိုပြီး sharp ဖြစ်တယ်။ Canon မှာဆိုလို့ရှိရင်ဈေးပိုကြီးတဲ့ L lens ဆိုပြီးတော့ L series လိုက်ထုတ်တာရှိတယ်။ဟိုအနီးပတ်နေတယ်။ Nikon မှာဆိုရင်တော့ ED လို့ကြီးထားတယ်။ဒါပိုကောင်းတဲ့ lens ပေါ့။ Sigma ဆိုလို့ရှိရင် EX ဒါမှမဟုတ် Art series ဆိုပြီးတော့ဒါထုတ်တာရှိတယ်။ဒါပေမဲ့ဈေးကြီးတိုင်း sharp ပိုဖြစ်တယ်လို့ကျွန်တော်မဆိုပါဘူး။ဥပမာတချို့ Sigma Art series ရဲ့ lens ကCanon LCD lens တော့ပိုပြီး sharp ဖြစ်တာရှိတယ်။ပြီးတော့ဈေးကလည်း Canon ရဲ့တော့ဘာလို့ပဲရှိတယ်။အဲဒါမျိုး lens ရဲ့ရှိတယ်။အဲတော့ကို lens မဝယ်ခင်မှာဒီ lens က sharp ဖြစ်လားမဖြစ်လား၊ကောင်းလားမကောင်းလားကိုယ့်အကို review တွေဖတ်ပြီးတော့စုံစမ်းနေတာတင်တယ်လို့ကျွန်တော်ပြောချင်ပါတယ်။ဟုတ်ကဲ့ဒီ chat တွေကတော့အဓိကကျတဲ့အချက်လေးချက်တွေပါတယ်။တခြား chat တွေလည်းအများကြီးကျပါတယ်။အဲဒါနဲ့ဒီ video အရင်ရှိတော့လို့ပြောတော့အဲ support ရှင်တယ်နော်ကျွန်တော် message ပေါ့ပါမယ်ဒါပြီးတော့ Okay ဒီ video ကြည့်နေတယ်နော်
ไลค์ลงพี่แล้วเฟซบุ๊กมาแชร์พวกมีเนาะแต่ป้อมเลยอ่ะอันนี้เชียร์นี่แหละ